hello အားလုံးပဲမင်္ဂလာပါ MIDDC ကွန်မြူနတီကြာနေပြီတော့ကြိုဆိုပါတယ်ညီမတော့မနက်စူးစူးမော်ဖြစ်ပါတယ်ညီမအခုပြပြပြီးတော့မှာတော့ညီမသာစာလုံးပြဿနာဖြစ်ရှိနေလေးကိုပြပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဒိုယူရီဂျော့စီစီ2020ကိုကလေးနည်းချက်နေပြီတော့ဖွင့်လိုက်ပါမယ်ပြလိုက်ပြီဆိုလို့ရှိရင်တော့ final ကနေပြီးတော့စာရေးတွေတော့ယူပါမယ် file file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control n ကိုနှိပ်ပြီးလို့ရပါတယ်ဒီနေရာလေးမှာ print ကိုရေးပြီးပါမယ်ရေးပြီးတော့ a4 စာရေးယူမယ်ယူပြီးတော့ millimeter နေရာမှာ inches ကိုရေးပြီးပါမယ် inches resolution အကြောက်300ထားပြီးပါမယ်ဒီနေရာမှာကြောက် pixel inches rgb color 8 bay white ဆိုပြီးတော့ key ကိုနှိပ်လိုက်ပါဒီလိုဆိုရင်တော့စာရေးတွေရက်လိုက်ဖြစ်ပါတယ်ဒီစာလေးရလာပြီဆိုရင်တော့ညာလေးမှာစာစာရေးပါမယ်စာရေးမယ်ဆိုရင်တိုက်တူလေးကိုယူလိုက်ပါတိုက်တူလေးယူလိုက်ပြီးတော့ညာမှာမိရမယ့်ညာမှာကလေးလေးချလိုက်ပါကလေးလေးချချပြီးတော့ရေးကြည့်ပါမယ်အနားဆိုပြီးရေးကြည့်ပါမယ်ရေးပြီးရင်နောက်တော့အမှန်ချစ်လိုက်ပါချစ်ပြီးတော့နောက်ထပ်သလုံးရေးကြည့်ပါမယ်ဒီရလေးကိုရေးကြည့်ပြီးအမှန်ချစ်လိုက်ပါမယ်ပြီးလို့ရှိရင်တော့ edit edit ကနေပြီးတော့ preferences ဆိုပြီးတော့ type ကိုနှိပ်လိုက်ပါလိုက်ပြီးတော့ဒီနေရာလေးမှာ use map coin ကိုအမှတ်ချစ်လိုက်ပါချစ်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်လိုက်ပြီးတော့ဒီနေရာလေးမှာစာရေးကြည့်ပါမယ်မရေးကြည့်ပါမယ်ဒီမှာဒါဝါချက်ကိုရေးလို့မရပါဘူးဘလို့ပုံစံမျိုးဖြစ်ဖြစ်ရေးလို့မရပါဘူးကဲဒါဆိုလို့ရှိရင်ဒီဟာလေးကိုအမှန်ချစ်ကြည့်ပြီးတော့ဒီမှာ edit edit ကနေပြီးတော့ preferences type မှာဒီဟာလေးကိုအမှတ်ဖြုတ်ကြည့်ပါမယ်အမှတ်ဖြုတ်ကြည့်ပြီးတော့ရေးပါမယ်အမှတ်ဖြုတ်ကြည့်ပြီးတော့ရေးကြည့်မယ်ကဲဒါဆိုရင်တော့ရေးလို့ရသွားပါပြီဒါဆိုရင် edit edit ကနေပြီးတော့ preferences type မှာဒီဟာလေးကိုအမှတ်ဖြုတ်ထားရင်ဒါတွေကိုရေးလို့ဒါဝါချိုက်ကိုရေးလို့ရပါတယ်တကယ်လို့အမှတ်ချစ်ထားရင်တော့ရေးလို့မရဘူးဖြစ်ပါတယ်ဒါကြောင့်အမှတ်ဖြုတ်ထားပေးရပါမယ်နောက်ထပ်တစ်ခုအနေနဲ့ကကြတော့အင်းကာလာချိန်တဲ့နေလေးကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file ကနေပြီးတော့ပုံလေးတစ်ပုံတောက်ကြည့်ပါမယ် file file ကနေပြီးတော့ open keyboard ဆိုရင်တော့ control o ကိုနှိပ်ပေးလို့ရပါတယ် desktop မှာတင်ထားတဲ့အတွက် desktop ကိုယူလိုက်ပါမယ်ယူပြီးတော့ညာလေးမှာမိမိယူမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်လိုက်ပါဒီလိုဆိုရင်တော့ပုံလေးတွေပုံရလိုက်ဖြစ်ပါတယ်ပုံလေးရလိုက်ပြီဆိုရင်တော့ဒီပုံရဲ့အင်ဂျီလေးရောအင်ဂျီရောကာလာပြောင်းမှဖြစ်တဲ့အတွက်အင်ဂျီကိုပန့်တူလေးနဲ့လှိပါမယ်ပန့်တူလေးကိုယူလိုက်ပါဒီအလဲဇက်လေးဖြတ်ချင်နေဆိုရင်တော့ keyboard ဘောအော်တာလေးကိုနှိပ်လိုက်ပါအတိအကျလှိပေးပါ။ဒီကြကျင်နေဆိုရင်တော့မြေခွင်းကိုချဲ့ပြီးလှိပြီးပါကြာလေးလှိပေးပါမယ်
ရာကိုပဲလှီးပေးပါမယ်ဟယ်လိုမှားသွားရဲ့ပြန်ပြီးဆုတ်ကျင်နေဆိုရင်တော့ keyboard ဘွား control order set တွေနဲ့ပြန်ဆုတ်ပေးလို့ရပါတယ်လီဗီတော့ဆိုရင်တော့ back click ထောက်ပါမယ် back click ထောက်ပြီး main selection ပြင်မယ် main selection inverter ကြောင့် 5 ပြပါမယ် 5 ပြပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီဆိုရင်တော့ဒီမှာ selection ဝင်သွားပြီဖြစ်ပါတယ် selection ဝင်သွားလို့ဖြစ်ရင် control ကျင်တဲ့ layer ပွားလို့ရတယ်လို့ layer နေပြီး new ဆိုပြီးတော့လည်း layer ပြီးရ copy နဲ့လည်း layer ပွားလို့ရပါတယ် layer ပွားပြီးတော့ဒီအောက်က background layer လေးကိုမျိုးလုံးမှိတ်ကြည့်လိုက်ပါပြီးလို့ဆိုရင်တော့ဒီဟာကို in color ထည့်ပါမယ် in color ထည့်မယ်ဆိုရင် image image ကနေပြီးတော့ just match ဆိုပြီး saturation နဲ့ထည့်ပါမယ် hello ဒါရီလားဘယ်မှာလဲပြပြူအမှတ်ချပေးထားပါမယ်မမီးလူကျင်တဲ့ကာလာကိုထည့်ပေးလို့ရတယ်လို့ဒီကနေထည့်မှုလို့ရတယ်လို့ keyboard က image ကနေပြီးတော့ adjustment ဆိုပြီးတော့ saturation မှာထည့်ပေးလို့ရတယ်လို့ keyboard ကဆိုတော့ control u နဲ့လည်းထည့်ပေးလို့ရပါတယ်ပြီးရင် color bin နဲ့လည်းထည့်ပေးလို့ရပါတယ် color bin လမ်း keyboard ကဆိုတော့ control b ဒါလေးနဲ့ color ထည့်ကြည့်ပါမယ်လို့ဆိုဒီလိုဆိုလို့ရှိရင်တော့ကာလာရောင်လေးကပြောင်းသွားပြီဖြစ်ပါတယ်ပြီးရင် okay ကိုနှိပ်လိုက်ပါမိမိကျန်တဲ့ကာလာလေးကိုထည့်ပေးလို့ရပါတယ်เนาะငါတို့ဒီပုံကိုမိမိကတင်ထားခြင်းနဲ့ဆိုရင်တော့ file file ကနေပြီးတော့ save app save on your computer ဆိုပြီးတော့လဲဒီနေရာလေးမှာ desktop မှာ save လိုက်ပါမယ် YouTube ဆိုပြီး save လိုက်ပါမယ်တကယ်လို့ဒီပုံကိုပြန်ပြီးတော့ပြင်ချင်သင့်ရဆိုရင် PSD file လေးနဲ့တင်ထားပေးပါညီမတော့ပြန်ပြင်တော့ဆိုတော့ဒီဘက် file လေးနဲ့တင်လိုက်ပါမယ်တင်ပြီးရင် save ကိုနှိပ်လိုက်ပါ quality မှာကြတော့အမြဲတမ်းစနစ်ဖြစ်ရပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါကဲဒါဆိုရင်တော့ဒီဟာလေးကိုဒီကအင်းကြီးကလာပြောင်းနေမယ်လို့ထင်ပါတယ်ပြီးရင်ဒီဘက်ကဆာလုံးပြဿနာဖြစ်ရှင်းလေးကိုလည်းလုတ်တက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်